မူသာဝါဒကံထဲမှာစေတိုင်းထွာတာဂုံးတိုက်တာတွေပါပါလားရှင်ဗျာ။ဟောမူသာဝါဒကတတ်တတ်တခုစေတာကိုဖရုသာဝါစာလို့ခေါ်တယ်ဝစီကံ၄မျိုးရှိတယ်။မှန်ပါဗျာ။မူသာဝါဒကတော့အမှားကိုအမှန်လို့ပြောတာလို့အမှန်ကိုအမှားလို့ပြောတာလို့အဲ့ဒါကိုမူသာဝါဒလွယ်မှားပြီးပြောတာမျိုးမှန်ပါဗျာ။တစ်ဖက်သားကိုလွယ်မှားစေတဲ့စိတ်နဲ့အမှန်မှားစေလို့တဲ့စိတ်နဲ့ပြောတာမှန်ပါဗျာ။စေတာကျတော့ဖရုသာဝါစာလို့ခေါ်တယ်မှန်ပါဗျာ။ခုံးတိုက်တာကျတော့ပိတုနာဝါစာလို့ခေါ်တယ်မှန်ပါဗျာ။အဲ့မှာနောက်တစ်ခုထည့်လိုက်မယ်ဆိုလို့ရှိရင်အကျိုးမရှိတဲ့စကားတွေတပ်ဖပလာပါကောင်းကျိုးချမ်းသာတွေကိုပျက်စီးစေတတ်တဲ့လောကမှာဘာအကျိုးမှမဖြစ်စေတတ်တဲ့ဒီကောင်းကျိုးချမ်းသာကိုဖျက်ဆီးတတ်တဲ့အပြောဆိုတွေကိုပြောလို့ရှိရင်ပညာရတဲ့လည်းပါမှာပေါ့နော်ဘာမှကောင်းကျိုးချမ်းသာမရတဲ့အပြောဆိုတွေပညာရတဲ့ရောအကုန်လုံးတပ်ဖပလာပါလို့ခေါ်တယ်မှန်ပါဗျာအဲ့ဒါတော့ပါမကောင်းကျိုးချမ်းသာကိုမဖြစ်စေနိုင်တဲ့ဟာမျိုး၄မျိုးရှိတယ်သူကမှန်ပါဗျာနော်မှန်ပါအဲ့တော့အဲ့ဒီဂျန်နဲ့၃မျိုးကမူသာဝါဒထဲမှာငါးပါးသီလထဲမှာမပါဘူးဆိုတော့ဂျန်နဲ့၃မျိုးလွတ်လို့ရှိရင်မူသာဝါဒကံလောက်မစိုးဘူးလို့ပြောချင်တာမျိုးလားအဲ့လိုမဟုတ်ဘူးသူကအဲ့လိုမဟုတ်ဘူးဒီငါးပါးသီလလို့သတ်မှတ်ပေးထားတာကသူကဒုစရိုက်၁၀ပါးကြတော့ဒါတွေကုန်ပါလေမှန်ပါဗျာဒုစရိုက်၁၀ပါးကတပါလေတချို့ကလည်းအဲ့ဒါဂျန်ညာဘုမာစာပြီးတော့တွေးတဲ့လူတွေရှိတော့ဗောနော်ငါးပါးသီလမှာသုရမေရိယပါတယ်ဒုစရိုက်ဆယ်ပါးနဲ့ကျတော့သုရမေရိယမပါအဲ့တော့ဒုစရိုက်မဖြစ်ဘူးလို့ဒီလိုတည်းဒီလိုမဟုတ်ဘူးမြတ်စွာဘုရားဟောတဲ့နေရာမှာသူကသူ့ရဲ့ဒီအစင်လားတစ်ခုရမြတ်စွာဘုရားတချို့လူမှုရေးတွေကျတော့အစင်လားတစ်ခုနဲ့လောကမှာကျင့်ထုံးနေစင်လာကျင်ထုံးလာတဲ့ဟာတွေကိုပြန်ပြီးတော့ဟောပြတတ်တာတွေ။ဒါမှမဟုတ်ဘုရားပွဲမှာပေါ်တဲ့ဟာမဟုတ်ဘူး။ရှေးပညာရှိသူတော်ကောင်းတွေလိုက်နာကျင်ထုံးနေရှိတဲ့ဟာကိုဟောတာ။ဒါမှမဟုတ်။အဲ့တော့ဆေးတိုင်းထွားတာကုန်တတ်တာ၅ပါးတိလာတဲ့မပါလို့တိလာမကျိုးဘူးလို့ပြောပြီးမယ်ဒုစရိုက်ဖြစ်တယ်သူက။ဒါမှမဟုတ်။ဒါမှမဟုတ်။ဒုစရိုက်ကတော့ဖြစ်တယ်။ဒါမှမဟုတ်။ဟော Facebook တွေကဆဲတာတွေတို့ Facebook တွေကဂုံးတိုက်တာတွေတို့ဒါလည်းပဲဖြစ်တာပဲ။ဒါမှမဟုတ်။အခုသူဖြစ်တယ်။ဒါမှမဟုတ်။သူရဲ့ဝစီဒုစရိုက်တော့ဖြစ်တာပေါ့နော်မှန်ပါဗျာဘုဒ္ဓဘာသာတီလာတဲ့ထဲ့ပြီးကျန်တာတွေမထဲ့တာကဘာလို့လို့ဆိုဆဲတာဆိုတာလူတွေကသိတာလေခေါင်းတိုက်တာလည်းသိတာလေလို့ပြောဒီလိန်နာကြတော့သူကအလွန်သိမ်မွေးတာမှန်ပါဗျာအလွန်သိမ်မွေးတော့နေစင်နဲ့အမြလူတွေကဒီအမှန်တရားကိုကြော်လွှားပြီးတော့လေပြောရတဲ့လေချင်းကြီးရှိတော့သူကပို့ပြီးတော့အဖြစ်များတယ်လို့ပြောမှန်ပါဗျာသူကတစ်ချိန်လုံးဆဲနေပြီပဲလို့လိန်နာတော့ရှိနေတတ်တယ်မှန်ပါဗျာအဲ့ဒါကြောင့်မလို့အဖြစ်များတဲ့အရာတစ်ခုကိုပဲတီလာတဲ့ထည့်လိုက်တယ်လို့ဒီလိုတော့တွေးကြည့်လို့ရတယ်ပေါ့နော်မှန်ပါဗျာ